လက်ရှိမှာမြန်မာကြံဝေးတန်ဖိုးစက်တိုက်ကြဆင်းလာပြီးနိုင်ငံခြားဝေးစည်းစံချိန်တင်မြင့်တက်လာတာကြောင့်ပြည်ပကတင်သွင်းရတဲ့70စီစင်းနှုန်းမြင့်တက်လာပါတယ်စက်တင်ဘာလမှာ70စီစင်းနှုန်းနဲ့တရရေမြင့်တက်လာပြီးလက်ရှိဒီဇယ်စီးနှုန်းမှာတလီတာ6000လောက်ရှိနေကပြည်ရင်း70စီစီးကတမိုင်းတစ်လျှောက်အမြင့်ဆုံးဖြစ်နေပါတယ်70စီစီးဟာဇန်နဝါရီလကနေစက်တင်ဘာလအထိတလီတာ600ကျော်အထိမြင့်တက်လာခဲ့တာပါ
အခုလိုစီစေးတွေမြင့်တက်လာတာကိုပါထပ်ပြီးရင်ဆိုင်နေရတာပါအာနာသိမ့်ပြီးနောက်တာမန်ပြည်သူတွေအိမ်တွေကအိမ်တွေတိတ်မထွက်ကြတော့သလိုအငားရင်မောင်းသူတွေကတော့အလုတ်ပါးလေးစေအချိန်မှာအခုလိုစီစေးတက်လာတာကြောင့်အခြေခံစောင့်ဝင်နေရေးဖြေရှင်းဖို့ကိုတော့အခက်ခဲကြုံနေရတယ်လို့မန္တလေးကအငားရင်မောင်းတို့ကအခုလိုပြောပါတယ် ငါရင်တွေကတော့ဝယ်တာကတော့တိုင်စီအများဆုံးထည့်တာပေါ့တိုင်စီကအရင်တုန်းကဆိုလို့6000ကျော်လောက်ပဲရှိတယ်အခုဆိုတော့1300နဲ့မှ50ဖြစ်သွားပြီပေါ့တလီတာကိုလေတလီတာကိုအပြင်မှာဝယ်မယ်ဆိုလို့ရှိရင်တော့1500ဘူးတကူခီးစက်တွေကကိုကဈေးတင်ပြီးတော့တောင်းမယ်ဆိုရင်လေခီးစက်မပေးဘူးဘယ်လိုပြောမလဲဆိုတော့ငွေတော့1500တိုင်ရင် 1500ပဲပေးမှာနဲ့1000မပေးဘူးစီကတော့ထက်ဝက်နီးပါးတက်သွားတာပေါ့လေအရင်တုန်းကတော့ခီးစက်ပေါ်တော့ကြတော့ကိစ္စမရှိဘူးလေစီစီကလည်းပေါ်တယ်ခီးစက်လည်းများတယ်ဆိုတော့အလုပ်ဖြစ်တာပေါ့ အခုလိုနိုင်ငံရေးစီးပွားရေးကြာဆင်းပြီးကုန်ပစ္စည်းတွေဈေးနှုန်းမြင့်တက်လာပြီဆိုရင်အဲ့ဒီအကျိုးဆက်ကိုအများဆုံးခံရတာဟာအခြေခံလူရင်းစားတွေပဲဖြစ်ပါတယ်စီဆိုင်ကြီးတွေကနေဂါလန်လိုက်ပေးဝယ်ပြီးဘူးနဲ့ပြန်ရောင်းချရတဲ့လမ်းဘေးကစီဆိုင်ငယ်လေးတွေဟာလည်း ဝဲယူသူပါလို့တိတ်မရောက်ရတဲ့အပြင်အခုလိုစီစီမြင့်တက်မှုတွေကြောင့်အမြင့်ရအလွန်နှဲသွားကြပြီဖြစ်ပါတယ်တကားလန်ကိုနှစ်ရက်လောက်မှကုန်အောင်ရောင်းနိုင်ကြပြီအာနာသိက္ကာလမှာစားဖို့လောက်ရင်ပြီးရောသဘောနဲ့ရောင်းနေကြရတာလို့လမ်းဘေးကစီရောင်းချသူတအုပ်ကပြောပါတယ်မြတ်တော်ဦးခွန်ကတကားလန်မှ900ရမြတ်တော်တာ900ရှိရတာပဲမြတ်နေတယ်တကားလန်မဲရောင်းကောင်းတကားလန်မဲတကားလန်ကြော်ကြော်ပဲဒီလိုမျိုး အပြင်လမ်းဘေးဆိုင်တွေကမပြည့်တဲ့အတွက်သူကတွန်းမဲ့သွားတာလေဆိုင်ကြီးတွေထည့်တော့တာလေအမားတို့လိုဆိုင်တွေမထည့်ဘူးလိုအပ်လို့အမတန်လိုအပ်လို့ရထည့်တာပုဂ္ဂိုလ်တူတူဒီဟိုဘက်ကြားထဲမှာလည်းအဲ့လိုစီဆိုင်လေးရှိတယ်အတွန်းကျင်လို့တဲ့ဒီအခက်အခဲရှိတဲ့ဒီကတော့ထည့်သွားတယ်အခက်အခဲမရှိတဲ့ဒီကတော့စီဆိုင်ချောင်းတွန်းသွားတယ်အမားတို့ကမရောက်အောင်အဲ့လိုရှိဘူးလို့မြတ်မှာမြတ်ချင်လို့ရောင်
Maru lu ni ni jadi, mau dombi. Yang orang kau no. Si dia dah daro, ni asal dia ni. Si dia amat dia, dia makan tahu dia umat, ni lu. Ni lu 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 dia, saya tak dia lengkap ni sih. สกังสีปากาโรสตองสีเซโนมีเดนิรากุเทนโชโบด้วยในงานวันงานสีใจต้นนองจอเรกะสันติอาโจฮะสัปเจมานสังหายนิกาซาบีสกังสีตั้มมาจีดันโชยังปียาเมลุทุบเปลี่ยนทาวาเรนิมานในงานเยตลาสตองสีลัวเชปมานาฮะแต่เชิงชาวเต็งชิบีสิเดเทนโชทาเรบโฮบังะยังชาปีนิเดโดลาฮะที่ปมานาโกเวยุบมะลงเล่าดาจังอคุลุสีโชยังปีดาฮะแฮมจ้าลุยเบปเชเดลุสิวารีลงเงินเชนิกะวิพันทาวาเรปีดูรี นี่แน่เลยโฮเอเยนเซโซยาเคกาโลสตองสียาโบตันสีสาวยาเมพิมยูจงยาโรมาลาลุพิโอสุนิจาบิพิบาร์เร